လူမှုကွန်ရက်စာမျက်နှာပေါ်မှာမြန်မာဝစ်စုပ်အင်ဂျီဒီဇိုင်းစမ်းလေးတွေနဲ့ပြိဿအားပေးမှုရနေသူကတော့စိုးပြေတစင်ပါဒီအင်ဂျီဒီဇိုင်းတွေကတော့ဇနီးချောမြကွန်ရက်ဇလန်းတွဲထဲမှာစိုးပြေတစင်ဝစ်စင်ခဲ့တဲ့ဒီဇိုင်းတွေဖြစ်ပြီးဒီဇလန်းတွဲကတော့မကြခင်မှာထုံးလွှင့်ပြသဖို့ရှိနေပါတယ်ဒါကတော့အဲ့လိုမျိုးလေးသူလှုပ်ချင်တယ်လို့ပြောတော့ဆိုပြီးအဲ့ဟာလေးကိုဆိုင်လာတိုင်နေပြီးတော့ဒါကဇလန်းတွဲဆိုတော့ရှည်လဲရှည်တယ်ဆိုတော့ကိုပုံစံလေးလည်းဖျောက်ဆိုပြီးအဲ့လိုမျိုးလေးအဲ့လိုပုံစံလေးလှုပ်ချင်တယ်ရုပ်ရှင်ဇာတ်ကားတွေအရိုက်များတဲ့သူမကတော့ရုပ်ရှင်နဲ့ဇလန်းတွဲရိုက်ကူးမှုတွေမတူပေမဲ့အမှုပညာအားကတော့အတူတူပဲလို့ခံယူထားပါတယ်။စိုးပြေတစင်ကိုယ်တိုင်ကလည်းဇလန်းတွဲတွေကိုသဘောကျတဲ့ပရိသတ်တယောက်ဖြစ်တယ်လို့ပြောခဲ့ပါတယ်။ဘယ်လိုပြောရမလဲဆိုတော့ဇလန်းတွဲကတော့အချိန်ပိုပေးရတယ်။စိုးပြေဆိုအခုရိုက်နေတာမပြီးသေးဘူးပေါ့နော်။သူတို့6လပိုင်း7လနေ့ဆိုလို့ရှိရင်ပဲ။ပြီးစိုးပြေဒီမှာတော့ဒီပေးပါ ਈ ဟုတ်ကဲ့အဲ့လိုမျိုးဆိုတဲ့အခါကျတော့ကားသေးပါကြတော့ရက်ကတော့အဲ့လောက်အကြိုင်နဲ့မပေးရဘူးပေါ့နော်ဒါပေမဲ့အနုပညာရှင်ကတော့အတူတူပါပဲဟုတ်တယ်အခုဆိုလို့ရှိရင်ဇလန်းတွဲတွေပို့ပြီးတော့ကြည်လာကြတာပေါ့နော်အဲ့တော့အနုပညာသမားတွေကလည်းအဆင်ပြေပါတယ်ပြိဿတွေအဆင်ပြေနေဖြစ်ရတာပေါ့နော်စစ်ပစ်ကိုလည်းဇလန်းတွဲကိုတခေါ်ကြတယ်ပြိဿတယောက်ပါပဲ